ီဂျွန်လိုင်လ10ရက်နေ့မှာပခုတ်ကူတက္ကသိုလ်ကျောင်းသားများဦးဆောင်ပြီးပုံမှန်436ပြင်ဆင်ရေးဆန္ဒပြပွဲတစ်ခုပြုလုပ်ခဲ့ပါတယ်ဦးမြင့်နိုင်ကသတင်းပေးပို့ထားပါတယ်ရှင်အခုဇူလိုင်လ10ရက်နေ့မှာပခုတ်ကူတက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ဝင်တွေကဦးဆောင်ပြီး88ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့အစည်းမှအဖွဲ့ဝင်တချို့ NLD ပါတီဝင်တချို့နဲ့အတူဒေသခံပြည်သူများစုပေါင်းပြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှ436ပြင်ဆင်ပေးရေးဆန္ဒပြပွဲကိုပခုတ်ကူမြို့မှာပြုလုပ်ခဲ့ပါတယ်။ပြည်သူတက္ကသိုလ်တက္ကသိုလ်ကျောင်းကမြေတော်ပင်ဆန္ဒရှိတဲ့ကမှုသစ္စာတို့ရဲ့ဆန္ဒသစ္စာတို့ရဲ့ဆန္ဒအပေါ်မှာကကျန်ပြီတော့တိုင်းပြည်ကဆက်လက်ကြည့်တော့မယ်ဆိုတာပေါ်လို့တင်ပြလာခဲ့ပါပြီတို့ဘာလို့ကြောက်တို့တော်တို့နိုင်ငံရေးမှာကျွန်တော်တို့ပြည်သူဆန္ဒတွေရှောင်းနိုင်ကြပြီဖြစ်ပါလို့တို့တော်ပြည်မနိုင်ငံရေးအနေနဲ့ကျောင်းသားသမဂ္ဂတာဝန်လုံးတို့နဲ့အတူကျွန်တော်တို့တွေပုံမှန်လေအတော့ချောင်းပြင်ဆင်ရကုန်ကြည်တက်ဆောင်ရွက်နေတာဖြစ်ပါတယ်ဒီအခြေခံဥပဒေကိုပြင်ဆင်မှသာပညာရေးစည်းဝါးရေးနဲ့အနာဂတ်လပ်ပါမှာဖြစ်တာကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်လိုတာလို့ပခုတ်ကူနီးပညာတက္ကသိုလ်ကျောင်းသားများတက်မကဥက္ကဋ္ဌကိုစိုးထွန်းဝင်းကပြောပါတယ်ကျွန်တော်တို့ကျောင်းသားလေးတွေကဆိုလို့ရှိရင်ဒါလို့ဒီလိုမျိုးအခုလိုမျိုးလမ်းပေါ်ထွက်လာတယ်ဆိုလို့ရှိရင်နိုင်ငံတကာနိုင်ငံပေါ်ကအရေးကြီးတာကစည်းဝါးရေးနဲ့ပညာရေးကအရေးအရေးကြီးပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်မှတ်သားနေရင်ကျွန်တော်တို့ရဲ့ပညာရေးစည်းဝါးရေးနဲ့ကျွန်တော်တို့အားလုံးရဲ့အနာဂတ်တွေလှပဖို့အတွက်ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ရမှာဖြစ်ပါတယ်။ဒီဆန္ဒပြပွဲကိုပခုတ်ကူမြို့တီယိုရှင်ဖျားကြီးကနေမြို့မလမ်းတစ်လျှောက်လွတ်လပ်ရေးပန်းရံထိခြိတဲ့ဆန္ဒပြခဲ့ကြတာပါ။ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ။